တရားမဝင် online လောင်းကစားဂိမ်းများနဲ့ငွေကြေးလိမ်လည်မှုများပြုလုပ်နေတဲ့ထိုင်းနိုင်ငံသူနိုင်ငံသား148ဦးတရုတ်နိုင်ငံသား2ဦးနဲ့မြန်မာနိုင်ငံသူနိုင်ငံသား540စုစုပေါင်း689ဦးတို့အားဖေဖော်ဝါရီလ23ရက်နေ့မှာတာချီလေးမြို့မှာဖမ်းဆီးရမိခဲ့ကြောင်းသိရပါဗျ။အဆိုပါတရားမဝင် online လောင်းကစားဂိမ်းများနဲ့ငွေကြေးလိမ်လည်သူများဟာရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့ဆန်ဆိုင်ကာရက်ကွက်တိုးနီယာလမ်းရှိကျော်သိန်းခေါ်ခမောင်ညိုပိုင်ဆိုင်တဲ့ခြံဝင်းအတွဲမှာတရားမဝင် online ဂိမ်းများနဲ့ငွေကြေးလိမ်လည်မှုများပြုလုပ်နေကြောင်းတာဝန်သည့်ပြည်သူများရဲ့သတင်းပေးပို့ချက်အရလုံခြုံရေးတပ်ဖွဲ့ဝင်များနဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်များကဖေဖော်ဝါရီလ23ရက်နေ့ကဝင်းရောင်းရှာဖွေစစ်ဆေးရာထိုင်းနိုင်ငံသူနိုင်ငံသား148ဦးတရုတ်နိုင်ငံသား2ဦးနဲ့မြန်မာနိုင်ငံသူနိုင်ငံသား540စုစုပေါင်း689ဦးတို့အားမော်တော်ယာဉ်8စီးမော်တော်ဆိုင်ကယ်120 online ဂိမ်းလုပ်ကံရမှာအသုံးပြုတဲ့ desktop ကွန်ပျူတာများနဲ့အတူဖန်ဆီးရမိခဲ့ပါတယ်။ယခုလိုဖန်ဆီးရမိတဲ့ထိုင်းနိုင်ငံသားများနဲ့တရုတ်နိုင်ငံသားတို့အားလုံထုံးလုံနီများနဲ့အညီဆောင်ရွက်ပြီးစီးပါက၎င်းတို့ရဲ့တဆရာနိုင်ငံများသို့ပြန်လည်လွှဲပြောင်းပေးသွားမှာဖြစ်ကြောင်းနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားတရားဥပဒေအတိုင်းဆက်လက်အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်ရှင်။